မင်္ဂလာပါခင်ဗျာကျွန်တော်အခုဖတ်ပြပေးနေတဲ့စာအုပ်ကတော့ဆရာကြီးနွန်ချာသားရေးသားထားတဲ့တပင်တဲရင်တဲကနွယ်ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကအပိုင်းနှစ်အနေနဲ့ဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်တပင်တဲရင်တဲကနွယ်အပိုင်းနှစ်စာအုပ်ရဲ့အခန်းလေးတွင်ဝေထုံးနေနွယ်တို့စိုက်ကားပေါ်ထိုင်မိတော့အခါအဘဦးကျော်စံကကြက်တန်တရွက်ထုတ်၍စိုက်ကားဆရာကိုပေးရင်ငလိုက်ဟိုကြရင်ငါမရောက်မချင်းမင်းစောင့်နေပြီနော်ဒီမြောက်နှကောင်ကတိတ်လွယ်တာမဟုတ်ဘူးစိတ်ချပါဦးလေးရစိုက်ကားဆရာကိုလိုင်ကရေရွေးပြန်ပြောင်းရင်ဥကျော်စံလမ်းပေးဒီကြက်တံကိုလမ်းယူပြီးအိတ်ထဲထည့်သည်ထို့နောက်တင့်ဝေထွန်းတို့ဘက်ကိုလှည့်၍ကဲဦးလေးပြောတဲ့မြောက်နှကောင်ငင်းငိမ့်လဲထိုင်စီပြီးတော့အောက်စလဲလွတ်မယ်လုံလုံချုံချုံထိုင်ပြောရင်းနဲ့စိုက်ကားကိုစာနေသည်တွင်ဝေထွန်းဘေးမှနွယ်ကကိုလိုင်ကိုမျက်စောင်းလှမ်းထိုးရင်းကာဝင်စကိုတက်တက်ရဲရဲဖြစ်အောင်တင်လိုက်သည်ကိုလိုင်ကသူတို့ကိုစ၍ပြောလိုက်ချင်းသာဖြစ်တော်လဲသုံးကွာမျိုးကစိုက်ကားမှာတကယ်အောက်စလွတ်တတ်၏စိုက်တွဲဟုလည်းခေါ်သေးတော့သုံးကွာစိုက်ကားသည်မြမပြည်ပင်အတော်ရှာပါသောစိုက်ကားမျိုးဖြစ်၏ပထမဆုံးအခြားရမစိုက်ကားများနှင့်မတူသောအချက်များမှာသုံးကွာစိုက်ကားသည်ရှေ့တယောက်နောက်တယောက်ကြောချင်းကက်စီရသောအခြားမျိုးမှစိုက်ကားများနှင့်မတူပဲလူနေရောက်ဘေးချင်းကထိုင်စီရသောအမျိုးအစားဖြစ်၏လူနေရောက်ခက်ကြက်ကြက်ဘေးချင်းကထိုင်စီနိုင်ရန်ထိုင်ကုန်ပြုလုပ်ထားရသဖြင့်လည်းစိုက်ကားဤနောက်ဘေးနှစ်ဘေးမှာအတော်လန်းသည်ထိုင်ကုန်ဝန်းကလည်းတခြားမျိုးမှစိုက်ကားများလိုခြေကြပေါက်ထား၍ခြေနှင်းကုန်လောက်ကကလထိုင်တွင်ထိုင်ရသည့်ပုံစံမျိုးလောက်ထားခြင်းမဟုတ်ဘဲအဝတ်ပိတ်ခက်ပြပြခြေစင်းပြီးဒူးနေနေထောင်ကထိုင်ရသောခုံမျိုးဖြစ်ရာအထိုင်မတော်လျင်အောက်စပင်ဖော်နေတတ်သည်တင်ဝေထွန်းစိတ်ထဲတွင်သူတို့သုံးခွကိုရောက်စားကသူ့ဖခင်အားနှွဲဖခင်ဦးမြတ်ခင်ဤဝံခွေဦးလေးတော်သည်အဘဦးကျော်စံပြောသောစကားများကိုအမှတ်ရလိုက်သည်ဒီလိုလေမောင်တင်ဆိုးရဲ့ဒွမျိုးမာကစိုက်ကားကိုလူတွေစီးတာထက်ကုံတွေစီးတာကပိုများတယ်နောက်ပြီးသုံးခွမျိုးကလမ်းတွေကလည်းမြင်ခဲ့တာပဲမဟုတ်လားငါအသက်60ရှိပြီသုံးခွမှာတခါမှ6လောက်ဖြောင်းထားပြီးလမ်းမလျှောက်ရသေးဘူးချိုင်းမရှိရင်လမ်းအင်ကာရက်နဲ့မညီဘူးလို့များမြူနီစီပယ်ကအဆုံးဖြတ်ထားတာလားမသိပါဘူးကွာဒီလောက်ဆိုတဲ့လမ်းမှာရန်ကုန်စိုက်ကားများသွားလို့ရင်တနေ့တနေ့အဲ့ဒီစိုက်ကားတွေဂျွန်းခဏပတ်လောက်ထိုးရလိမ့်မယ်ဒီတော့ဘိန်းခွင်လဲကျက်အောင်ကုန်တင်လို့လဲပိုဆန့်အောင်ပေးရဲလှုပ်ထားရတာပေါ့စံ3အင်းလောက်ကတော့တွဲစိုက်ကားတွေကဖြုံကုန်းမဖြုံဘူးဒါပေမဲ့ဦးလေးရမောင်နှမတွေဆိုဒီစိုက်ကားဘယ်လိုစီမလဲတို့စီမှာမောင်နှမတို့ယောက်ျားမိန်းမမိတ်ဆွေအတိတွေဘရောမစိုက်ကားအတူတူမရှိဘူးအတော်ရဲတဲ့သမီးကြီးစားနဲ့လင်မယားပဲတစည်းတည်းစီတာဟိုးတို့ငငယ်တို့ကတော့ဟန်ကြတကွာစိုက်ကားတွေမှာလန်ချားလိုပဲပါကြအမိုးတက်ထားတယ်ရှေ့မှာကလက်ကလည်းရှိတယ်လုံလုံချုံချုံသွားချင်ရင်အမိုးဆွဲလိုက်ပြီးရှေ့ကအကာချထားလိုက်အကုန်လုံသွားတာပဲဟိတို့ငငယ်တို့ကမှတ်မိသေးတကွာကြီးစားနဲ့ကြောင်ပြေးပြေးပြီးတွင်ဝေထွန်းကပြုံးလာ၏သူ့ဘေးမှာနှဲ့ကိုလည်းတစ်ချက်ကြည့်လာ၏သူကိုမျက်လုံးဝဝိုင်းကြီးများဖြင့်ပြန်ကြည့်သည်သူ့ရင်ထဲလက်ကနေဖြစ်သွား၏ကိုနှစ်သားအရွယ်များသာရှိသေးသဖြင့်သူ့ရင်လက်ကနေခုံချင်း၏အတက်သည်တိတ်ထွေ့ထွေ့ထူးထူးမရှိသေးတော့လေစိုက်ကားများတွင်အမိုးဖြုတ်ပစ်လိုက်ကြသောကိစ္စအတွက်အကြိုက်ကိုစိတ်မကောင်းဖြစ်မိသွားသည်ဘာရဲ့ကြောင့်မသိဆောက်လက်စလင်းရုံရောက်ရှင်တင်ကြီးကိုကြော်လာခဲ့ပြီးနောက်အောင်စီရလက်မှတပင်ရွှေထီလန်းသို့ချွတ်ခွေလိုက်ပြီးမကြမီတွန်ဖရာကြီးရှေ့သို့ရောက်သည်နှစ်ယောက်သားစိုက်ကားပေါ်တွင်စိန်ကြနေသဖြင့်နောက်မှလမ်းလျှောက်ပြီးလိုက်လာသောအဘဦးကျော်စံကိုအောက်ဆင်းပြီးမဆောင်တော့ဘဲစိုက်ကားပေါ်တွင်ပင်ထိုင်နေလိုက်။ကိုလိုင်းကလည်းတူတူနှစ်ယောက်အောက်မဆင်းလျင်ပို့ပြီးအထင်ရတက်တာသည်ဟုသဘောထားလေသလားမသိ။နှစ်ယောက်စလုံးဤကောင်းကိုအသာပုတ်လိုက်ပြီးစိုက်ကားဘေးတွင်မှီရက်၍မင်းတို့ဇုံတွဲကတော့ဒီပေါ်မှာစိန်ရှိရှိနဲ့နေလိုက်အောင်ကွာ။ကိုလိုင်းနော်ကိုနှစ်ရှိကြပြီဖြစ်သဖြင့်စကလုံးဤအနှက်စိအနှက်မှန်ကိုကောင်းစွာမသိတော့လဲစုံတွဲဆိုသည့်စကားကုန်မူရှက်စရာဟုသိနာလည်နေပြီဖြစ်သဖြင့်တင့်ဝေထွန်းရှက်သွားသည်နှွဲကလည်းမျက်နှာလေးရဲ၍ကိုလိုင်းချောကိုလှမ်းရာ၏ကိုလိုင်းကတဟဲဟဲရဲ၍ဘာမှဆက်မပြောတော့ခဏနေသောအခါတပင်ရွှေထီးလမ်းထိပ်သို့ချိုးဝင်လာသောအဘဦးကျော်စံကိုမြင်လိုက်သည်သို့သောသူတို့မျှော်လင့်ထားသလိုအဘဦးကျော်စံတယောက်တည်းမဟုတ်ပဲအဖေါ်တယောက်ပါပါလာသဖြင့်နှဲ့မျက်နှာရှုံခနေဖြစ်သွားသည်ဟာအဘကလည်းဒီလိုကောက်ကြီးကိုဘာဖြစ်လို့ခေါ်လာရလဲမသိပြန်ပါဘူးနှွယ်ကစူးစူးအောင်းအောင်ပြော၍စိုက်ကားပေါ်မှာခုံဆင်းလိုက်သည်
အောက်ရောက်တွင်ရန်၍လဲလူလူဖြစ်သွားသောကြောင့်တင့်ဝေထွန်းကလှမ်းကန်၍ထိမ့်ပစ်လိုက်ပြီးသူပါအောက်ဆင်လိုက်သည်သူကတော့နှွဲဖခင်ဤလုံကမ်းမိတ်ဆွေဖြစ်သောဥချံတဲဤသာတက္ကသိုလ်ကျောင်းသားလက်သည့်အကောက်ပါလာခြင်းအတွက်နှွဲလောက်စိတ်ပြက်လက်ပြက်ဖြစ်မသွားတော့လဲစိတ်တက်တော့ကြသွားသည်အကောက်ဆိုသည့်လူကြီးကိုသူကြည့်မရနှွဲလဲကြည့်မရအလွန်စကကြီးစကကြဲပြော၍ဖင်ကောင်းကျဲသောကြောင့်ဖြစ်၏သူတို့နှစ်ယောက်အောက်ကိုရောက်၍လက်ချင်းဆုပ်မိသည်နှင့်ခက်လန်လန်ရောက်နေပြီဖြစ်သောအဘဥကျော်စံနှင့်အကောက်ထံမှကျဲကျဲလောင်လောင်အတန်တန်ကြားလိုက်ရသည်ဟဲ့ခြားတိတ်တွေမင်းတို့ဘာပါလာတယ်ဆိုလို့ငါဘာလိုက်လာတာကွာမင်းတို့ကလေးတွေစောင့်နေရင်အဘတယောက်တည်းမထိန်နိုင်ပါဆိုလို့ငါကတော့မင်းတို့တိတ်စော်ရင်တွေ့မှာပဲနော်တွေ့လားတော့စာဝင်လာကလေးကအကောက်ကလက်ထဲမှဝချမ်းပြားကိုဝင့်ကာဝင့်ကာနဲ့ဝင်လာသည်တင့်ဝေတော်မကြည့်မလင်းဖြစ်သွားသည်တက္ကသိုလ်ကျောင်းသားလည်းဆိုသေးတယ်စကားတောင်ပြီအောင်မပြောနိုင်ပဲနဲ့တို့ကောင်များတုံနဲ့တွေ့မလို့တဲ့နှွဲတွေ့လားနှွဲကလည်းမဲ့ရွယ်ကောင်းငင်၍ဘယ်ကတုံနဲ့တွေ့ရမှာလဲကိုထွန်းရဲ့တုံနဲ့တွေ့မှာပါခက်ခက်နှစ်ယောက်သားရေလိုက်ကြသည်တို့နှစ်ယောက်ရေလိုက်ခြင်းကိုစကားမပြီးတော့တက္ကသိုလ်ကျောင်းသားအဲ့လေတက္ကသိုလ်ကျောင်းသားလက်သေးတယောက်ကမိတို့သဘောပေါက်နားလည်သွားသည်မသိသူပါဇက်ကိုတတောင်လောက်ဖြည့်အောင်ဟ၍ရဲရင်မင်းတို့လင်းလင်းမမနေရင်မင်းတို့ကိုငါတက္ကသိုလ်ကျောင်းမှာဂျုံခဲ့တဲ့အတွေ့အကြုံတွေပြောပြမယ်ကွာအကြိုက်ကိုပြောစရာကောင်းတယ်နားထောင်မလားဟွန်းအင်းနှွေကတောက်ကနေကောက်ပြောလိုက်သည်အကောက်မျက်နှာကွက်ခနဲပြဲ့ဤသို့တော်ချက်ချင်းမျက်နှာပြင်၍တင့်ဝေထွန်းပဲလှဲကမင်းကတော့နားထောင်မှာပါမဟုတ်လားတင့်ဝေထွန်းကရဲ၍ကိုအကောက်စကားပြအောင်ပြောရင်နားထောင်မယ်တက္ကသိုလ်အတွေ့အကြုံဆိုရင်တော့လာမပြောနဲ့ကြံသည်သူအလုံးဝိုင်းရဲကြသည်ကိုလိုင်ကလည်းရဲ၍အကောက်ရာမင်းကလည်းခလေးတွေပြောလေပြောချင်စရာအကောက်ဤမျက်နှာမှာဤကိုဇက်ကိုလုံးရှူထားရတကယ်သူရှုံတွာသွား၏စာအုပ်ရဲ့အခန်းကသုံးခွမြို့အောင်မြင်လောကသွန်ဖရာကြီးအချင်းချုပ်တမိုင်းတော်ဖျားတွင်သူရောက်တဲ့နဲ့တွင်ဝေထွန်းကမန္တလေးလက်ရာမဟာမြတ်မုဏိပုံသွန်ဖျားကြီးကိုဥချလိုက်ပြီးအတွင်းလိုင်ပေါင်းနေရန်အဝတွင်ကတ်ထားသည့်ကြည်ပြားပေါ်တွင်ရေးထားသည့်စာကိုလှမ်းဖက်လိုက်သည်အထက်ပါအတန်းရေးထားသောခေါင်းစည်းစာတန်းအောက်မှစာသားများကိုလက်ဖြင့်ထား၍တိတိကျကျဖတ်ကြည့်လိုက်သည်1264ခုနှစ်တပေါင်းလစဉ်14ရက်နေ့ညင်6နာရီကစ၍ကျေးရီကျူလောင်းရာ15ရက်နေ့နနက်4နာရီအချိန်အပြီးသို့ရောက်၏ဖျားကြီးသွန်ရ၌ကျရနာများမှာအောက်ပါအတိုင်းဖြစ်၏ရွှေအချိန်22ချက်10ပဲမိုးဂျို10ချက်4ပဲငွေ106ချက်0ပဲတက်တော်ကျုံနေရွှေငွေ29ချက်10ပဲကျေးအချိန် 3655 ပိတ်တာညံတော်9000တမိုင်းရှိစင်တူတော်တွန်းရ၌ကျေးဖို့နှင့်လက်ခပါငွေ 12,950 ချက်ပေးရ၏ဖျားတက်တော်အစု200ယဟန္နာတတ်တော်ဆယ်စုကိုတတ်တော်ကျုံ၌ထပ်ပနာပြီး1265ခုနှစ်ကဆုံလဇန်15ရက်နေ့နနက်10နာရီအချိန်ပလင်တော်ထက်သို့ကြွားရောက်တော်မူသည်ကောင်းလေးနင်ဒီလိုရေးထားတာသိလားအဲ့ဒါ22ကျက်10ပဲသားလို့ရေးထားတာကွာတင့်ဝေထွန်းဖက်နေစဉ်ဘယ်အချိန်ကအနောက်ရောက်လာမှမသိတော့အကောက်ကဝင်၍ဆရာလှုပ်သည်တင့်ဝေထွန်းကပေးဆောင်ဆောင်လှမ်းကြည့်ပြီးသိပါရဲ့ကိုအကောက်ရခမည်းကလည်းတက်တက်စရာလာလုပ်ပြန်ပြီအင်းလေစကားလည်းမပြီးပဲနဲ့တင့်ဝေထွန်းစကားအဆုံးတွင်နှွဲကလည်းအတလုတ်ဝင်တွေ့သည်အဘဦးကျော်စံကရေ၍မင်းကလည်းစရာလုပ်ချင်းကလေးတွေကလည်းကြက်ကောင်းစိတ်မခံနဲ့တော့နင်းတော့ဒုက္ခပဲအကောက်ကြီးဒီလောက်ဝင်ပြောလျင်တိဖို့ကောင်းပြီဖြစ်တော့လေအကောက်ကမမတ်သည်အဝင်မုတ်အပေါ်ပါရှိအယုတ်တယုတ်ကိုလှမ်းကြည့်၍ညွန်လိုက်ပြီးခြာတိတ်တွေဖိုးမကြည့်စမ်းတဲငါကြီးမွေးနှကောင်ကိုဖမ်းလာတာတင့်ဝေထွန်းမျက်နှာရှုံခနေဖြစ်သွား၏ဥကျော်စံကရွယ်သည်နှွေကပက်ခနေဝင်၍မတက်လည်းမပြောပါနဲ့ကိုကောက်ရဂလုံးကနှကားနှကောင်တုတ်လာတာကိုများတဲငါကြီးမွေးနှကောင်ဖမ်းလာတာတဲ့သူတို့ပြောနေစဉ်တင့်ဝေထွန်းကတစောင်းဤမြောက်ဖက်မျက်နှာစာနေရင်တွင်ရေးဆွဲချိတ်ထားသောပကြီးရှာဥထွန်းဤဝိတ္တန္တရာဇတ်တော်ပကြီးကားကိုမော့ကြည့်လိုက်သည်ကနာနှင့်ဇာလီနှစ်ယောက်အားကျွတ်တုတ်ခေါ်လာသည့်သူစကားပုံနာစပိုးနှင့်တင်းနေသည့်ပုံကိုလှမ်းမြင်လိုက်ရ၏ဒီတင်ပုတ်ပလင်တွေရဲ့အထဲမှာလှူတဲ့လူတွေရဲ့အယိုးအိုးတွေရှိတယ်ကွာဦးကျော်စံကဖျားတစောင်းအပြင်ပန်းမြောက်ဖက်မြက်ခင်းတွင်
ဟိုတခုဒီတခုရှိနေသောဖျားဆွမ်းတော်ဆန်သည့်အုတ်ခုံပလင်များကိုဖျားသည်တင်ပုတ်ပလင်များသည့်ဆင်ဝင်နေသည့်ပုံဒေါင်းပုံစသဖြင့်ရုပ်ပုံအမျိုးမျိုးလှောက်ထားသည်အဘဟိုတောင်ကကျွန်းလုံးဖျားကြီးကိုတွားရနောက်တစ်ခါပါဆရာလောက်ရန်ကြံသေးသည်မသိအကောက်ကဖျားဝင်ဤအနောက်တောင်တောင်တွင်ရှိသောမျက်ရည်တော်တစ်စောင်းကိုလက်ညွန်ပြ၏အဘဦးကျော်ဆန်ကကောင်းညင့်၍အေးကောင်းတာပဲတွားရအောင်အလုဒါယိကမှာဒေါ်ရွှေအဲ့ဤမျက်ရည်တော်တစ်စောင်းရောက်သောအခါကျွန်းပင်တပင်ထဲကိုထွင်းထုတ်ထားသည့်ညံတော်ရှစ်တောင်ခန့်မျက်ရည်ကိုယ်တော်တစ်စုကိုဖူးရသည်ဖျားရှိတော်ရင်ကိုတွားကြည့်ကွအောက်မှာအုံမြင့်သဘောမျိုးခံထားတဲ့တဆက်သေးကျွန်းလုံးကြီးရှိသေးတယ်အဘဦးကျော်ဆန်ကပြောသဖြင့်တွင်ဝေထုံနှင့်နှွယ်တို့ဖြေးသွားကြည့်သည်မရက်ကိုယ်တော်ဤခြေတော်အစုံနှင့်တဆက်သေးအခန့်ကျွန်းလုံးမျက်နှာပြင်ကိုမြင်ရသည်နဲတဲ့ကျွန်းမင်းကြီးမဟုတ်ဘူးကွာအပေါ်မှာ12ပေမြေဝင်စိုက်ထားတာက6ပေ9ပေရှိသေးတယ်နဲလုံးပက်ကြီးမဟုတ်ဘူးဒီမှာကြည့်ပါလားဦးကျော်ဆန်စကားကိုနားထောင်နေခိုက်အကောက်ကလည်းဝင်ပြောသည်အကောက်ကိုလှမ်းကြည့်လိုက်တော့အကောက်ကသူလက်နှစ်ဖက်ကိုဖြန့်ကားရင်ကိုတော်ဤသင်္ကန်းစာကားနေသောနေရာကိုတိုင်ပြ၏ကျွန်းလုံးဤအချင်းချင်းနေရာဖြစ်ဟန်တူသောတောင်ဖြက်အလျားသည်အကောက်ဤလက်နှစ်ဖက်ဆန်ထားသည့်အကွာအဝေးထက်အနှဲငယ်ပိုရှည်နေသေးသည်အင်းနော်အကြည့်ပဲတွင်ဝေထွန်းကအံဩတကြီးဝင်ပြောသည်နှွယ်ကလည်းစိတ်ဝင်စားစွာစွတ်စွတ်ဆိုက်ဆိုက်လေးကြည့်နေ၏သူစကားကိုဒီတခါကောင်းကောင်းမွန်မွန်နားထောင်လိုက်သည်ဖြင့်ကြေနပ်သွားသောအကောက်ကဝမ်းသာအားရဆက်ပြောသည်နောက်ပြီးတော့ဖះရဲ့လက်တော်လေးကိုကြည့်ကွာတွေ့လားပြတ်သက်ရှင်လုံးအကောက်ဤမပီတော့အတန်ကတူတူနှစ်ယောက်နားတဲ့သို့ထော်လော်ကန့်လန့်ဝင်သွားသည်တရားရှင်လုံးလှုပ်ဆန်းပါဗျာတင့်ဝေထွန်းကမနေနိုင်စွာဝင်ပြောသည်နှွယ်ကခက်ခနဲရဲ့ဤအကောက်သည်หนีသွားသောမျက်နှာကိုခမန်းကရန်ပြင်ရင်အေးပါမင်းတို့ကလည်းဒါပဲပြောနေတာပဲငါပြောတာတိတိချာချာနားထောင်စမ်းပါပြတ်သက်ရှင်လုံးဆိုတာသိလားတိတ်တကိုးကြည့်တာမြေရှိုးလို့လည်းရတယ်မိုးပြန်လို့လည်းရတယ်ကိုပြောက်လို့လည်းရတယ်အကုန်လုံးလို့ရတယ်ဟာအဲ့ဒီပြတဲ့ရှင်လုံးရရင်တိတ်ကောင်းပါပဲနော်နှွယ်ကဝင်ပြောသည်အကောက်ကမျက်နှာတစ်ခုလုံးဝင်းသွားပြီတိတ်ကောင်းတာပေါ့အရင်တကိုးကြည့်ရနှွယ်ရနင်ပါလောက်ချင်လဲအကုန်လုံးလို့ရတယ်နှွယ်ကတင့်ဝေထွန်းကိုတစ်ချက်ပြုံးကြည့်ရင်နှွယ်ကတော့မလို့ချင်ပါဘူးနွဲ့မှာဘာမှလှုပ်ရှားမရှိပဲကိုအကောက်သာရဖို့ကောင်းတာတရားရှင်လုံးရရင်ကိုကောက်စကားမပြေတာပြအောင်လှုပ်ခိုင်းမလို့အကုန်လုံးလို့ရတယ်ဆိုဥကျော်ဆန်ပင်အင်ဒရီမစဲနိုင်တော့ပဲအာရပါရရဲ့ဒီပြီးမှအကောက်ကိုခတ်မှန်မှန်လေတံဖြင့်အကောက်ရာမင်းကလည်းမဟုတ်တာကိုအကုန်ပြောတော့မယ်အဲ့ဒါပြတရားရှင်လုံးမဟုတ်ဘူးကွာစွတ်ဖြီမနေနဲ့ငါတို့တော့ဒီအကြောင်းကိုတိတိကျကျမသိဘူးရှေးလူကြီးတွေပြောတာကတော့အဲ့ဒါငရဲမီလုံးလို့ခေါ်တယ်ပြောတယ်ဖះလက်ထက်ကဖះကိုပြစ်မှားလို့ဒေဝတက်မြေမျိုးခံရတာကြားဘူးတယ်မဟုတ်လားဟုတ်ကဲ့သူဖခင်ပြောထားဘူးတဲ့ဖြင့်တင့်ဝင်ထွန်းကဟုတ်ကဲ့လိုက်သည်အဲ့ဒီဒေဝတက်ဟာမဟာအဝီစီငရဲတီကြသွားတယ်အဲ့ဒါကိုသိတဲ့မြတ်စွာဘုရားကခရုဏာတော်ရှိထားပြီးတကူအရာမှာဣတတက်ဆိုတာသိတယ်မဟုတ်လားအတော်ဆုံးလို့ပြောတာအေးဖះကလွဲရင်နောက်ထပ်တကူအကြည့်ဆုံးအရှင်မောကလန်ကိုခေါ်ပြီးဒေဝတက်ကိုသွားတရားပြခိုင်းတယ်သားနဲ့ရှင်မောက်ကလန်ငရဲပြီကိုကြွတာပေါ့အဲ့ဒီမှာဒေဝရက်ကလည်းတန်ခါကိုမကြည်ညိုတဲ့လူဖြစ်တော့ရှင်မောက်ကလန်တောင်အနာကတ်လို့မရအောင်အနာကတန်နေဟာတန်ချင်းခတ်ပြီးမီးတွေပွင့်ပွင့်လာတယ်တဲ့အတူချုပ်ပြောရရင်တော့ကွာအဲ့ဒီအတိတ်ကဝစ်ကြွေးရှိခဲ့ဘူးတော့ငရဲမီးတွေဟာအရှင်မောက်ကလန်နောက်ကလိုက်လာတယ်တဲ့ရှင်မောက်ကလန်လည်းတကူအရာမှာအေးတတဲရပြီမဲ့ဝစ်ကြွေးဆိုတော့သူလည်းမတတ်နိုင်ဘူးပေါ့ဒီတော့ဖျားရှင်ကကြိုးပြီးတည်တော်မူလို့သူနဲ့အတူပြေးလိုက်တဲ့ပြည့်ဤအိုးနဲ့တားထားပြီးအလွယုံပြန်ကြွရတာပေါ့နောက်ဆုံးဖះရှင်ရှင်မရောက်လာတယ်အဲ့ဒီတော့မှဖះရှင်ကငရဲမိတွေကိုလက်နဲ့ယူပြီးဖြောက်ဖြက်ပြစ်လိုက်တယ်တဲ့တချို့ကလက်ထဲကယူပြီးလုံးပြစ်လိုက်တယ်လို့ပြောကြတယ်ခုဖះရဲ့လက်ထဲကအလုံးဟာအဲ့ဒီငရဲမိလုံးဦးကျော်ဆန်ဤစကားဆုံးတော့အခါတွင်ဝင်ထုံးနေနယ်တို့ကအကောက်မျက်နှာကိုလှမ်းကြည့်သည်အင်မတန်ကြီးမားသောကျွန်းတောင်းကိုထွက်လောက်ထားသောမတ်တရက်ကိုတော့အနီးမှအကောက်ဤမျက်နှာသည်ကဘာပေါ်တွင်အသေးငယ်ဆုံးမျက်နှာလေးတစ်ခုဖြစ်နေ၏အခန်း6တစားမုံလာပြင်းညဖြစ်သည်ဖြင့်ပြည့်ပြည့်ဝဝတာနေသောလာရောင်သည်ချမ်းစီယိုတာချသောသူတို့နှစ်ချံလုံးတွင်ထိန်လင်းနေအောင်ဖြာချ၏
နွေတို့ခြံနယ်ရှိဘာဒံရိပ်အားကုပြစ်တိုင်ထိုင်၍စကားပြောနေကြသောတင့်ဝေထွန်း၏အဖေနှင့်အမေနွေဖာခင်နှင့်ဦးကျော်စံတို့၏အတန်များတစ်ချက်တစ်ချက်သူတို့စီတို့ပြန့်လွင်လာသည်အေးဗျာဒီလိုညာမျိုးလေးကြတော့လေသမီးလေးနွေရဲ့လောကကြီးမှာမရှိရတဲ့အမေနှင်းသွယ်ကိုတတိယလိုက်တာမင်းကိုငါတပင်းထူပါလို့ပြောတာပဲမြက်ခင်ရနွေဖာခင်ဦးမြက်ခင်ဤစကားအဆုံးဦးကျော်စံကပြောသည်哦ဦးလေးရသမီးလေးຫນွယ်မရှိလို့ကတော့ဟုတ်တာပေါ့ကျွန်တော်မှဒီသမီးလေးပဲတန်ရောစင်ကြံခဲ့တာကျွန်တော်တခုခုအမားလုပ်လို့သမီးလေးစိတ်ဆင်းရဲရမယ်ဆိုရင်လောကကြီးမှာကျွန်တော်ဘယ်နေလို့ကောင်းပါမလဲဗျာတင့်ဝေထွန်းကຫນွယ်ကိုလှမ်းကြည့်လိုက်သည်ຫນွယ်ကမျက်ရည်ဝိုင်းနေတော့မျက်လုံးအဆုံးဖြင့်သူ့ကိုပြန်ကြည့်၏နင့်အမေကိုနင့်မြင်ဘူးလိုက်လားຫນွယ်ຫນွယ်ကကောင်းခါသည်ပြုတ်ကျလာတော့မျက်ရည်ဇက်လေးတစ်စက်သည်တင့်ဝေထွန်းလက်ပမှုပေါ်ရောက်လာ၏။နှစ်ယောက်သာတင့်ဝေထွန်းတို့အိမ်အင်းရှိဖက်နှက်ချက်တွင်တင်ပြူးတစ်ချက်ခင်း၍ဒူးကလေးကိုစီတုပ်၍မျက်နှာချင်းဆိုင်ထိုင်နေသည်။အိမ်တစ်စက်မိအောင်နားတွင်တွေ့တန်းထွန်းညီထားသောလျှက်စစ်တံမီးလုံးရာအလင်းကြောင့်နှဲ့မျက်နှာမှမျက်ရည်ဥလေးများကိုအတိုင်းသားမြင်နေရသည်။နှွယ်မိမိကိုဓာတ်ပုံမဲမြင်ပူလိုက်တယ်။နှွယ်မိမိကနင်းနေတူလားနှွယ်။နှွယ်မျက်နှာလေးငေးခနဲငိုင်သွားသည်။ကိုပြည့်စီမှာအတန်တန်ရောက်လာသည်နှွယ်သည်တင့်ဝေထွန်းအမေကိုဖြည့်စရာမလိုတော့နှွယ်ဟာနှင်းသွယ်ရဲ့ကိုဘွားပဲဥတင်ဆိုးဥတင်ဆိုးတို့ထော်လေးခင်တို့မမြင်ဘူးတဲ့ကျွန်တော်ဇနီးမှနှင်းသွယ်ကိုမြင်ဘူးချင်းရင်သမီးနှွယ်ကိုပဲကြည့်တရုတ်သေးပဲနှွယ်ထံမှာရှိုက်တန်လေးတစ်ချက်ပေါ်လာသည်တင့်ဝေထွန်းရှင်တဲတွင်နှင်းကနေဖြစ်သွား၏နှွယ်ပါပေါ်မှာမျက်ရည်စီချောင်းလေးများကိုလက်ဖြင့်ဖယ်ပေးလိုက်ပြီးမငိုပါနဲ့နှွယ်ရာနင်ငိုရင်ငါလည်းငိုချင်တယ်ပြောကမှຫນွယ်ကတွင့်ဝေထုံဤလက်ကလေးကိုကင်ပြီးရှိုက်ရှိုက်ငိုချလိုက်သည်ခဏကြာမှຫນွယ်ကအငိုရက်ပြီးမျက်ရည်ဝဲနေသောမျက်လုံးလေးများဖြင့်မိမိကိုတတိယလားအမြဲတမ်းຫນွယ်ငိုရတယ်ကိုထွန်းရဲ့တခါတလေညဘက်မှာမိုးရီရွာလာပြီးဆိုຫນွယ်တအားကြောက်တာပဲအဲ့ဒီအချိန်ဆိုຫນွယ်လေးမိမိရှိရင်ဘယ်တော့ကောင်းလိုက်မလဲဆိုပြီးမိမိကိုတတိယလို့တညလုံးငိုပြစ်လိုက်တယ်တင်ဝေထွန်းမျက်လုံးအဆုံးတွင်မျက်ရည်များဝိုင်းသွားသည်မိုးရွာသောညများတွင်ကြောက်ကြောက်နှင့်သူ့တိုးဝင်နေခဲ့သည့်မိမိရင်ခွင်မျိုးနှဲ့မှမရှိခဲ့ပါလားဟုတွေး၍နှဲ့ကိုအယံတနာသွားသည်ကြာလျင်သူပါရောင်းကိုမိတော်မူဖြစ်သည်ဖြင့်နှဲ့အာယုံပြောင်းစိန်တော့ငါလာပါနှဲ့ရစိတ်ညစ်စရာကောင်းတဲ့စကားတွေမပြောကြရဘဲကောင်းပါရဲ့တို့ခုတစ်ခါကစိုက်ထားတဲ့စိတ်မှန်းမင်လေးတွားကြည့်ရအောင်တော်တော်ကြီးနေရောပေါ့နှဲ့အကြည့်တစ်ချက်ဝေခနဲ့သူ့ထံရောက်လာသည်နှဲ့မျက်လုံးများသည်တင့်ဝေထုံ၏မျက်နှာမှတဆင့်လက်ဖြံစီရောက်သွား၏နှဲ့လက်မောင်းလေးကိုကင်ထားသောတင့်ဝေထုံ၏လက်တွင်တလက်မခွဲတတအမာရွေးဖြူဖြူလေးတစ်ခုကိုရောင်စုံမီးရောင်အောက်တွင်ညင်ရ၏နှဲ့အကြည့်ကိုနားလည်သွားဟန်ဖြင့်တင့်ဝေထုံကခပ်ပေါ်ပေါ်တစ်ချက်ရေလိုက်ပြီးအမတ်တရပေါ်နှဲ့ရဆော့ဆော့ကညှိုးနေသောနှဲ့မျက်နှာလေးတွင်ပြုံးရိပ်ရေးရေးထင်သည်ထို့စဉ်ကုပစ်ပေါ်စကားဝိုင်းမှနှွယ်ဖာခင်အတန်ကိုထပ်မံကြားလိုက်ရပြန်၏တမီးလေးစိတ်ဆင်းရဲမဲ့အလုံမျိုးကိုကျွန်တော်ဘာမှမလုပ်ချင်ဘူးဦးလေးဦးကျော်စံအမေဆိုင်ကနေဖြစ်သွားသောနှွယ်ကိုကလေးအားလှမ်းပွေလိုက်သည်နီးကပ်သွားသောနှွယ်ပါမှုမှုလေးမှတနခါနှံ့လေးခက်တင်းတင်းမှွေး၏ဟဲပေးကုန်ပြီစိတ်ညစ်လိုက်တာနှွယ်ကခေါင်းကိုတဖက်ငယ်၍ရှွန့်အိုင်နဲ့ချော့ကျသွားသောခြေထောက်ကိုငုံကြည့်ရင်ပြောသည်ခြေနှစ်ဖက်လုံးမြေမာပေါ်ရောက်လာပြီဖြစ်သည်ဖြင့်တင့်ဝေထွန်းကပွေထားသောလက်ကိုလွတ်လိုက်သည်နှွက်ချတော့ကိုလှမ်းကြည့်ပြီးရှည်သွားစိလိုက်ရအောင်နှဲလာအိမ်ဘေးကနောက်ဖေးကိုပတ်သွားမယ်ကိုထွန်းကလည်းရွှွင့်တွင်ရှိနေရတော့မပြောဘူးနှဲကတင့်ဝေထွန်းခေါ်ရသူလိုက်လာရင်ပြောသည်တင့်ဝေထွန်းကရဲ၍ငါလည်းတတိမထားမိဘူးလေဟာလာရောက်နေဆိုတော့နှဲမြင်နေပဲအောင်းမိတာပေါ့မြင်လာပဲအောင်းမိမနေနဲ့သွားပြီနှဲ့ဖက်နဲ့တော့ပြည့်ရပြီနှဲ့ကမနှက်ကမှထုတ်စီသည့်ဖက်နဲ့ကလေးကိုကြည့်ပြီးနှမျောတတစွာပြောသည်တင့်ဝေထုံကရဲသည်ရှည်စေးလိုက်ရင်စင်ပါတယ်နှဲ့ရဲ့ရှွန့်တော့စင်တာပေါ့ဒါပေမဲ့ဖက်နဲ့ကရေဆိုရင်ပြတ်မှာကဲနှဲ့ထတ်တော့ငုံမနေနဲ့တိတ်နှမျောနေရင်ပက်ဆန်စုပြီးပြန်ဝယ်ပေးမယ်ကိုထုံကတကယ်ဝယ်ပေးမှာလားโอ้ဝယ်ပေးပါမယ်လို့ဆိုဘယ်တော့ဝယ်ပေးမှာလဲအဲ့ဒါတော့မသိသေးဘူး
ငါပက်ဆန်ဆူရအောင်မနွယ်ရမိုးချိုပြေမိုးချိုပြေမွေကိုက်ကားတိုက်တဲ့နွယ်ရကဲတခုစီခိုင်းမနေနဲ့အကုန်ဖြစ်ကျင်းနဲ့မလားဟေးအဲ့ဒါမှနွယ်ကိုထုံးกว่าဝန္တာအာရဩ၍သူ့ကိုတအားကြုံဖက်သည်တွင်ဝေထုံးရင်လည်းလှိုက်ခနဲ့ဖို့ဤဘာကြောင့်ဖို့သွားမှန်းတော့မသိအနောက်ဘက်နည်းနည်းကြံသည်ရဲ့ကိုထုံးရဲ့နွယ်ကခေါင်းဝင်လေးကိုတင်းရွေမှပြီးခြေဖနှောက်လေးများမှဖြူဝင်းနေသည်လာသည်ပင်နှွက်ချီတော်လာမဖြူခြင်းတင့်ဝေထုံးကခွန့်နှင်ခဲ၍ရေလောင်းပေးနေရမှကိုကိုကိုင်းလိုက်ပြီးဖနှောက်သားဖွေးဖွေးလေး၌ကပ်နေသောရွှင်ဆက်များကိုလက်ဖြင့်ပုတ်လိုက်သည်လက်နှင့်မလုံးနဲ့ကိုထုံးရဲ့နွယ်ငရဲကြီးပါမယ်တင့်ဝေထုံးကခက်ပီပီပြန်ကြည့်ရင်လက်နဲ့မပုတ်လို့ရမလားဟာရွှင်ကကပ်နေရအောင်လောင်းယုံလောင်းလို့ဖေးရပါမလဲဒါဖြင့်ကတော့နော်ကိုထွန်းဒူးကွေးထိုင်နေသောတွင်ဝေထွန်းအားနှွယ်ကခါလီကန်၍လက်အုပ်ချီသည်ထူးထူးဆန်းဆန်းလှုပ်လိုက်သောနှွယ်အမူအရာကြောင့်တွင်ဝေထွန်းနှွယ်ကိုစူးစစိုက်လေးကြည့်သည်နှွယ်မျက်နှာတွင်ကြည်လင်သောအပြုံးကလေးထင်နေ၏ရင်ထဲသို့အရွယ်နှင်းမမြသောခံစားမှုလေးတစ်ခုတိုးဝင်လာသည်အမှတ်မထင်စကားတခွန်းနှုတ်မှလှုပ်ကနေထွက်၏နင်တိတ်လာတာပဲနှွယ်နှွယ်အပြုံးလေးကပူလှသည်တကယ်တကယ်တကယ်ဖျားဆူမိုးချိုးဖြစ်မွေကသူ့စကားမဆုံးမီနွယ်ကသူ့ပစက်ကိုလက်ဖြင့်ပိတ်၍တော်ပြီတော်ပြီမကြိမ်နဲ့တော့ကိုထွန်းပြောရင်နွယ်ယုံပြီငါပြောရင်နင်တကယ်ယုံမလားနွယ်ဒါဖြင့်ငါပြောပြမယ်ငါတို့ကြီးလာရင်နင်နဲ့ငါအတူတူနေကြမယ်သိလားတကယ်တကယ်ပေါ့ဒါတော့နှွယ်မယုံပါဘူးကိုထွန်းတို့ကနှွယ်တို့မျိုးကိုအဝေးကြီးကနေပြောင်းလာတာဘာမှမကြိုက်သေးဘူးနောက်ကြရင်အဝေးကြီးကိုပြန်မသွားဘူးလို့ပြောနိုင်လားအိုးဘလောက်ဝေးဝေးပေါ့ဟာငါလူကြီးဖြစ်လာတော့နေ့စီကိုရအောင်လာခဲ့မှာပေါ့တကယ်နှွယ်မျက်နှာလေးဝင်းခနဲလက်သည်ဟုတ်ပြီဒါဆိုရင်ရနှွယ်ကလက်ဘဝါလေးတစ်ဖက်ထောင်ရေးပြသည်တင့်ဝေထွန်းကသူ့လက်ဖဝါနှင့်နှွက်လက်ဖဝါကိုကတ်လိုက်သည်အေးသောရေစက်ကလေးများစုံနေကြတော့လေလက်ဖဝါလေးနှစ်ခုလုံးနှွေးထွေးသွားကြသည်အနည်းရှိပေးပင်အရွက်ကလေးများသည်ဝိတ်ခနဲတိုက်လိုက်သောအမြောက်လေးဥကြောင့်အနားလေးဖြက်ဖြက်ခါသွားကြသည်လှရောင်သည်ချမ်းမြအေးစိန်လျက်အေးစိန်သောလေထဲမှစိတ်ဖလူနှံ့ကိုပြန်တတိပြုမိသည်ပုတ်ကလေးကခံစားမှုမိသူမြတ်မဖက်ရဟုရေးထားသည့်မှတ်တမ်းလာစာအုပ်ထဲမှစာသားလေးတချို့ကိုအမှတ်ရသည်ပေတတိကြီးတတားဆိုတာတဏှာကြီးတွေကယုံတန်းဖွင့်ထားတဲ့အဖွဲအနယ်တခုမဟုတ်ဘူးနွယ်ပေပင်ဟာတဘဝမှာတခါပဲတည်တတ်တယ်လို့ကြီးဆိုတာလည်းတဘဝမှာတတားပဲပေါက်တတ်ပါတယ်ကို့အချစ်ဟာပေမျိုးကြီးမျိုးပါကလေးဘဝတော့ကဘာရဲ့ညာရဲ့မဟုတ်ပဲတယောက်ပေါ်တယောက်တွေ့တာခင်မင်ချယုံတတ်တတ်နဲ့ပြောခဲ့ဆိုခဲ့ကြတဲ့စကားလေးတွေဟာကို့အတွက်တဘဝစာလုံလောက်သွားခဲ့ပြီဖြစ်တဲ့ချစ်ကတိလေးတွေဖြစ်လာလိမ့်မယ်လို့အစကတော့ဘယ်တွေးခဲ့မိမှလဲတကယ်တော့ဘသူမှမတိလိုက်ကြပြီမဲ့နက်ခတ်တွေကျဲတွေညီလာခံဝင်ပြီးစုံစုံညီညီရှိပါတယ်ဆိုတော့တုံးခွားမျိုးတော့ကတစောင်းတိုင်းညလေးမှာပဲကိုကဘာလေးမှာနက်ခတ်ဆောင်ခဲ့ပါတယ်ငယ်သွားလဲပြီးစားအရွယ်ကစကားတွေကိုအမတ်တရထားပြီးတွေ့တာရင်တော့မင်းယူတာပေါ့ကွာခလေးစကားတွေများအရေးတယူလှုပ်လို့ဆိုပြီးအပြစ်တင်ခြင်းလဲတင်ချလိုက်မယ်ဟုတ်တော့ဟုတ်တာပေါ့နွယ်ကိုလည်းအစကတော့ခတ်ပေါ်ပေါ်ပါဒါပေမဲ့လောကမှာအမှန်စကားကိုပြောတာပုံကူ၃ဦးပဲရှိတယ်မဟုတ်လားအယူတပင်တယ်နဲ့ခလေးလေးဒါကြောင့်နောင်ခါမှာတပင်တယ်ဘဝနဲ့နွယ်လာမဲ့အချစ်ယူတယောက်ရဲ့ခလေးစကားဆိုတော့တက်စင်းနဲ့၃ချက်ညီမိဆုံးစကားလေးဖြစ်သွားရပြန်တာပေါ့အချစ်ဆိုတာစမ်းတယ်နွယ်ဘာဖြစ်လို့လဲဆိုတော့အယူဆုံးဟာအစမ်းဆုံးဖြစ်တယ်ဆိုတဲ့ရှိစကားအတိုင်းပဲအချစ်ဆိုတာရဲ့စတင်ပေါက်ဖွားတည်ပြင်းခဲ့ရတဲ့ဘဝတစ်လျှောက်ဟာအယူသားဆုံးအဖြစ်ကလေးတွေပဲရှိခဲ့တယ်မဟုတ်လားစာအုပ်တစ်ခုလုံးရင်အပိုင်းနှစ်အခန်း1တရေကသူ့ဤမဲနဲ့တော့သွားများကို32ချောင်းလုံးပေါအောင်ပြုံးရင်အယပါယပြောသည်မင်းဇလန်လေးကတဲဟုတ်ပါလားအဲ့ညာကမင်းတို့အိမ်နောက်ဖေးမှာနှစ်ယောက်တည်းရှိတာမင်းဘာမှမလုပ်လိုက်ဘူးမလားဟာမင်းကလည်းအတိတ်ပဲမရှိတာအဲ့ဒီတော့ကနှွေရောငါရောကလေးတွေကတွင်ဝေထွန်းဤပြပြတလဲစကားသံအစုံကီဝီကဝင်ပြောပြန်ဤအချိန်အခါနဲ့အရွယ်ကိုလည်းနည်းနည်းခရုစိုက်ပြီးနားထောင်မအောင်တရေရ
မင်းစိတ်ထဲမလဲဒီပိုးထဖို့ကလွယ်ရင်အခြားမရှိတော့ဘူးလားသူ့အမေသူ့အာကိုဝင်ဆောင်ခဲ့စဉ်ကကီဝီဖနက်တိုက်စိနဲ့ချောကလက်မာဆာမီတစ်ဖြင့်သူ့မွေးတော့အခါအသားမဲလာရသည်ဟုယူဆခဲ့ပြီးကီဝီအမြင်တွင်ခဲ့ရသူတင့်ဆွေကဝင်ထောက်ခံမှတရေခေါ်လှထီးငြိမ်သွားသည်တင့်ဝေထွန်းစပြောကလေးကငြိမ်၍နားထောင်နေသောကြော်တက်ကမူတရေနှင့်ကီဝီဝင်းရှုပ်သည်ကိုမကြည်မလင်နှင့်လှမ်းကြည့်ပြီးနေစမ်းမှာကွာမင်းတို့ဝင်းရှုပ်တာနဲ့ဇက်တောင်ပြတ်သွားတယ်လောက်ကွာတင့်ဝေဆက်ပြောနောက်ဘာဖြစ်သေးလဲတင့်ဝေထွန်းကရဲလိုက်သည်နောက်တော့ဘာမှတိတ်မဖြစ်တော့ပါဘူးကွာဒီလိုမျိုးကလေးတွေပဲဖွေသွားလိုက်ဒီသွားလိုက်လောက်တာလေးတွေကြောင်းတက်ကြတာလောက်ပဲရှိရတယ်အဲ့ဒီနှစ်ကုံတော့ငါတို့လည်းတောင်ငူပြောင်းခဲ့ရတာပဲဟာကွာမင်းဥစ္စာကလည်းမင်းဥစ္စာမလဲနဲ့ကြော်တက်ငါအဖေလောက်ကဒီလိုပဲဟိုပြောင်းပြီးနောက်ပိုင်းမှစာရီပါရီရောမဆက်တည်ကြဘူးလားတရေကစေးပြင်းလိုက်ကိုမိညီရင်လှမ်းမိသည်တွင့်ဝေထွန်းကပြုံး၍ဟာမင်းတို့ကလည်းနားမထောင်ဘူးထင်တယ်နွေနဲ့ငါရွယ်ကဘဲငါကကိုနဲ့နွေကရှင်းနေกว่าတဒန်းချောင်းသူတွေပဲရှိသေးတယ်မင်းကဘလို့လောက်ပြီးကိုနဲ့မှနှစ်တန်းရသေးရလဲကီဝီကဝင်မိသည်ဤတွင်အကွက်ရပြီဖြစ်တော့တရေကရဲ၍ဟိတ်ကောင်မင်းပြောတော့ငါလည်းငငယ်တုန်းကအင်္ဂလိပ်ချောင်းနေခဲ့တာပါဆိုစပြီးမှတ်ထားကွာတာသနာပြုမစ်ရှင်ချောင်းနေမှာကြတော့သူငယ်တန်းကြီး၃နှစ်နေရတယ် LKG MKG နဲ့ HKG ငါးနှစ်မှချောင်းဆထားရင်ကိုနှစ်မှတဒန်းနှစ်တန်းတဒန်းနှစ်တန်းပဲရအောင်မမင်းမသိဘူးမဟုတ်လားနှစ်ချီလူတင့်ဝေထုံနဲ့ကြော်တက်ရည်သည်တိတခါကီဝီပြန်ငိန်သွား၏ဒါဖြင့်ဒါဆိုຫນွယ်ကအခု၁၀တန်းပေါ့တင့်ဝေထုံကခေါင်းငိန်သည်ဂျားမာသူလဲစမုပွဲမကြခဲ့ရင်၁၀တန်းပေါ့ကွာငါမှပထမနေ့ရှိသေးတယ်ဥစ္စာဟဲ့ကောင်တင့်ဝေကြော်တက်ကလူရင်းကိုတခါတည်းပြောမချသေးပဲတင့်ဝေထွန်းလှမ်းအကြီးကိုစောင့်သည်တင့်ဝေထွန်းကြီးမှသုံးခွသွားပါလားနီနီလေးပဲဥစ္စာနေချင်းပြန်လို့ရနေရပဲကြော်တက်စကားကြောင့်သူ့ရင်ထဲလှုပ်ကနေဖြစ်သည်ကြော်တက်ပြောသည်မှာဖြစ်နိုင်သည်ရှစ်နှစ်ကျော်ကိုနှစ်မြအဝေးကွာခဲ့ကြပြီဖြစ်တော့အတိတ်မှနှွဲ့မျက်နှာလေးကိုလည်းပြန်မြင်အောင်ကြည့်မိ၏အခုဆိုရင်နှွဲ့တိတ်လာနေမှာပဲအတွေးနဲ့ရင်ခုန်သည်ဘလို့လဲဟဲ့ကောင်သွားမလားကျော်တက်ကထမေဤသူငိုင်းနေရမှာဖြတ်ကနေတတိဝင်သည်ပြီးမှတစုံတစ်ခုကိုစဉ်းစားမိပြီးလေတံရော့ရော့ဖြင့်ပြန်ဖြေဤသွားတော့တိတ်သွားချင်တာပဲကျော်တက်ဒါပေမဲ့အခုနေသူကငါ့ကိုမှတ်မိခြင်းမှမှတ်မိမယ်ဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့ငါတောင်သူ့ကိုမနဲ့ချင်းဆိုင်ဆုံးရင်မှတ်မိမှမှတ်မိပါမလားလို့စဉ်းစားမိလို့ပဲအချိန်တွေကကြာခဲ့ပြီလေကွာနှုတ်ဖြားမှထွက်တော့လေတံဖြစ်ပါလျက်သူအတန်ဒီအလွန်ဝေးกว่าတော့အယံမှာပြောနေတယ်လို့ကြားနေရသည်ဒီလောက်ကြာမှတော့အလုံးလဲပြောင်းလဲနေရောပေါ့သူအတန်ဆုံးတဝိုင်းလုံးငြိမ်သွားသည်ကန့်ကော်တော့ဘက်မှလွင့်ပြန်လာတော့အော်အောင်ငဲ့ဤဆွေးမြေပွဲတေးတမ်းမှအပါတက္ကသိုလ်တစ်ခုလုံးအေးချမ်းနေလေသည်တကားအခန်းနှစ်အင်းရဆောင်ရှိမှမက်ဒလင်တန်တည့်တည့်ကြာရသည်လှရောင်ထိန်နေသဖြင့်အင်းရလန်းသည်အပြာရောင်မြူတုကြားတွင်ငွေရောင်လင်းလက်နေသည်တကုံတာယာရဲ့လေနဲ့ပြောရရင်တော့လာရောင်အောက်တွင်အင်းလျလမ်းမကြီးသည်ဝှစ်လစ်စလစ်ပဲကွတက္ကသိုလ်ကျောင်းသားဟုကြောကြောမော်မော်လှလှပပနေထိုင်သောခေတ်ကိုညီသည့်နာကြီးချက်ဖြင့်ကပ်ရက်ရက်ဖြင့်လှုပ်နေသည်မသိအသားမဲမဲဝဝပြပြနေညစ်တိညစ်ပတ်အဝဲစားဝဲကဆေးပြင်းလိတ်ခဲနေသောတရေကဘလုံးပထွေးအတန်ဖြင့်ပြောသည်ကြောတက်ကရေလိုက်ပြီးဝိလိစလင်းစလို့ဝင်းဝါကိုတတိယလိုက်တာသူပြောသည့်အနက်ကိုအလုံးသိပြီးဖြစ်၍ရေလိုက်ကြသည်တိတ်ဆိတ်အေးချမ်းနေသောအင်းရလန်တစ်ချောက်တွင်သူတို့လေဦးသာရှိတော်သည်တင့်ဝေထွန်းကရေရင်နှင့်ဝင်းဝါဖြစ်ခဲ့ပုံကိုပြန်တွေးသည်ဖြစ်ပုံကဒီလိုဝင်းဝါ၏နာမည်သည်ငကိုကဝင်းဝါမဟုတ်သူနာမည်ရှိသည်သူလည်းတင့်ဝေထွန်းတို့အုပ်စုလိုပင်ကပြားလေးစာလေးမတောက်တခေါရေးကြဖွဲ့ကြဆက်ကြသည်စာသမားစာယူပေယူတယောက်ဖြစ်သည်ထိုနေညာကယခုလိုပင်လာတာနေ၏လာတာပြီဆိုလျင်အဆောင်ထဲ၌ဘလုံးမအိမ်မယာဖြစ်ကုန်ကြတော့သူတို့အုပ်စု၏ထုံးစံအတိုင်းထိုနေကလည်းတရေကီဝီကြော်တက်တင့်ဝေထုံးနှင့်အတူဝင်းဝါလည်းလမ်းလျှောက်လိုက်လာခဲ့၏တိရိဆောင်ရှိရောက်တော့အခါဝင်းဝါစဖောက်သည်မင်းတို့ဆက်လျှောက်တော့ကွာငါမလိုက်တော့ဘူးဒီနားမှာနေခဲ့မယ်အာလုံးကဝင်းဝါကိုလှမ်းကြည့်လိုက်သည်လာရောင်အောက်တွင်ဝင်းဝါ၏မျက်နှာလေးသည်ညှိုးငယ်ဆင်းမြင်နေ၏တရုတ်ကပြားမှု
မျက်ရည်မပါသောမျက်လုံးချင်းချင်းတွင်ဆွေးရိပ်နှင့်အတူမျက်ရည်ကြည်များဝိုင်းနေသည်ဒါကဘလို့ဖြစ်ရလဲအလုံးအတူတူစိတ်တူသဘောတူထွက်လာပြီးနေရခဲ့မြည်ဟုဖောက်လာသဖြင့်ကီဝီကမကြည်မနှက်နှင့်မေးလိုက်သည်ခက်ဝေးဝေးမှတန်းချောင်းခောက်တန်းဆက်နှက်ချက်ကိုကြား၏ဝင်းဝါဤဦးကောင်းသည်ရုပ်ချီကိုင်းညွတ်သွားသည်မဟုတ်ပါဘူးကွာငါဒီနားလေးမှာနေရတာစိတ်ချမ်းသာလို့ပါမင်းတို့ပဲသွားကြပါငါဒီနားမှာပဲစောင့်နေမယ်ဝင်းဝါဤစကားကိုအလုံးနားလေလိုက်ပါသည်တက္ကသိုလ်ရောက်ရင်မကြသည်မိမပိုးတက်နေသောတရုတ်ဆွေးနေပြီဖြစ်ကြောင်းနားလေလိုက်တိရိဆောင်မှသူ့ပိုးနေသည့်ကောင်းမလေးရှိသည်ဘယ်ဘဝကလာရှိရည်စနေအတူတစ္ဆာပြုခဲ့လေသည်မသိကောင်းမလေးကလည်းဝင်းဝါဆိုလျင်တစ်ဆက်ကလေးမှကြည့်မရတက္ကသိုလ်ရောက်၍၄၅၆လအတွင်းဝင်းဝါဤစာအဆောင်20ခန်းကိုကောင်းမလေးကဆုပ်ဖျဲခဲ့ပြီးသလိုမျက်နှာချင်းဆိုင်တနည်းအရာတွင်ကြုံတိုင်းလဲထမင်ကိုမတိမတာစွန့်တောင်ဆွဲမှထွေကနေလောက်ကချစ်ချင်းမြတ်တာဤတရုတ်ကိုဖော်ပြခဲ့ပြီးတီကြားရဲကမှသူမသူဆိုသလိုဖြစ်နေသောဝင်းဝါမှာညစဉ်ညတိုင်းကြပြားလေးများဖွဲ့၍လွမ်းနေုံနဲ့အာမရအခုလိုလာတာညကြတော့လေအဆောင်ရှိမှချင်းကြိုက်ခင်၍ယူကြောင်ကြောင်လှုပ်ချင်နေပြန်သည်ဝင်းဝါဖြစ်နေပုံကိုကြည့်၍တရေကအမြင်ကပ်လာဟန်ဖြင့်ဆေးရွင့်လေးကိုဖင်မဆေးရွက်ကြီးအစာကိုသွားဖြင့်ကြိုက်လိုက်ပြီးထွေဟိတ်ကောင်တယောက်မပေါ့နဲ့ကွာညာကြီးမင်းကြီးဒီနားမှာတယောက်တည်းနေလို့ကောင်းတာမဟုတ်ဘူးတော်ကြတီရီကခိုးတဲ့ထမိန်တခုမှတ်ပြီးဝိုင်းရိုက်လို့တက္ကသိုလ်စေယုံရောက်နေမယ်အမှန်ကသူပြောတာလည်းဟုတ်သည်ထိုစဉ်ကတက္ကသိုလ်ကျောင်းမှာယခုတက္ကသိုလ်ကဲ့သို့လလုံးချုံချုံစီကံတကြရှိလာသည်မဟုတ်ဘာဘာညာညာကိစ္စလေးတွေကလည်းရှုပ်သည်အေးကွာလုံးမနေပါနဲ့အခုချိန်ဆိုမင်းကောင်မလေးကထမိန်တခြားလူတခြားနဲ့အိမ်မက်ကောင်းနေမက်နေလောက်ပါပြီလွမ်းမနေစမ်းပါနဲ့တွင်ဝေထုံကလည်းဝင်ပြောသည်သို့တော်ဝင်းဝါကတော့ပြော၍ရပုံမပေါ်တော့ချက်စင်းမြစင်းအစွမ်းမှဖြူထွက်၍တိရိဆောင်ရှိရေတမာတန်းကိုလွှမ်းနေပြီဖြစ်သောလာရောင်သည်သူ့ကိုကောင်းစွာပြုစားထားနိုင်လေပြီခဏလေးပါကွာငါဒီနားလေးမှာနေရင်လို့ပါမင်းတို့သွားနေမှာငါအတွက်ဘာမှမပူပါနဲ့ပြောပြောဆိုဆိုနဲ့တိရိဆောင်ရှိအုတ်ခုံကလေးရှိရာသို့ခေါင်းငိုက်ဆိုင်ချပြီးလျှောက်သွားသည်တွင်ဝေထွန်းတို့လည်းဒီပုံကိုယ်ကိုအခုချိန်တွင်တရားမင်းကြီးနှကင်းတဝင်းဝင်းနဲ့လာဆင်းချွတ်တောင်မှကျွတ်နိုင်တော်မီမထင်သဖြင့်အချင်းချင်းမျက်ရည်ပြရင်ထွက်လာခဲ့သည်ဝါထီယံကအေးဤအဆောင်များဤသို့ရောက်သောအခါဝင်းဝါဤတရုတ်တန်ဝဲနေသောခန်းစားချက်အတန်လေးကိုကြားလိုက်ရ၏စိမ့်များများစိမ့်ရက်လီသည်မတက်ညာသူကြီးရဲ့ရတက်ဖြင့်ပွေရတော်သည်ချစ်ကံငယ်ခေလွန်းသူမတော့တချင်းရှင်ဤအလွမ်းတက်ခံသည်ကြားရသူဤစိတ်နှလုံးကိုညီမျှဆွဲဆောင်နိုင်ပါသနည်းသို့သောဝင်းဝါဤအတန်ကြားသည်နှင့်သူတို့လေးယောက်သာဝါခနဲရေလိုက်ကြ၏သူတို့လေးယောက်တိရိဆောင်နာသူပြန်ရောက်လာသောအခါညတနာရီပင်ထိုတော်မည်တိရိဆောင်ရှိအုတ်ခုံကလေးကိုလှမ်းကြည့်လိုက်ဟင်ဘုကောင်ပဲရောက်သွားတယ်လေလာရောင်အောက်ရှိအုတ်ခုံကလေးသည်ထိုင်သူကင်းမဲ့၍လွတ်ဟာနေသည်တစ်ချက်တစ်ချက်ဝေးတိုက်လာသောလေယူကြောင့်လှောက်ခတ်ကုန်ကြသောရေတမန်နှင့်ကန့်ကော်ရွက်များ၏အတန်မှအပတက္ကသိုလ်တစ်ခုလုံးစိတ်ငြိမ်နေသည်ပတ်ဝန်းကျင်ဟိုဒီကိုလည်းအကဲခတ်ကြည့်လိုက်သည်လူရိတ်လူရောင်လုံးဝမတွေ့ရဟာဒီကောင်ပြန်များသွားပြီလားပြောတော့ကတော့တို့ပြန်လာကိုစောင့်မယ်လို့ပြောတာပဲလीကွာဟုတ်တယ်ပြန်တော့ပြန်မှာမဟုတ်သေးဘူးဒီကောင်အလွမ်းတစ်ချင်းကြလို့တရားဟောကတောက်မြင်ကပ်ပြီးဝင်ရိုက်သွားသလားပြန်ပြောတတ်ဘူးအလောင်းလေးပါလေရှာကြပါဦးတယောက်တစ်ပေါက်ပြော၍ဟိုဒီလျှောက်ကြည့်လဲဝင်းဝါကိုအစအနာပင်မတွေ့ရအဆောင်ပြန်ပြီနဲ့တူပါရဲ့ကွာအာလုံးစိတ်ပူစားပြုလာသည်အဆောင်ပြန်ရင်တော့အကြောင်းမဟုတ်သို့တော်ပြန်လိုက်မည်ဟုမိသူများမထင်တို့နောက်များလိုက်သွားမလားမသိဘူးတို့မလာတာကြာလို့စိတ်မရှိပဲဒီကောင်ထလိုက်ခြင်းလိုက်ခင်မှာပြန်လိုက်ရှာကြမလားကျော်တက်ဤအမေကိုတရေကအတန်ကြာအောင်စဉ်းစား၍ဒီလိုလောက်ကွာတို့အရင်အဆောင်ကိုပြန်ကြည့်မယ်အဆောင်ရောက်လို့မတွေ့မှတခါပြန်ထွက်ရှာကြတာပေါ့မကောင်းဘူးလားအာလုံးကဒီအချံကိုလက်ခံသည်ထို့ကြောင့်အဆောင်ဘက်ပြန်လှည့်ရန်ပြင်ဤဟဲ့ကောင်နေတုံတုံရင်ရင်ဖြစ်နေသောအတန်တတန်ကိုကြားလိုက်ရ၏အတန်ကတိတ်ဆိတ်နေသောညတဲတွင်ပင်တွန်းနေသည်အာလောင်ဤကောင်းများသည်အရက်လေးမျက်နှာသို့ခြားခြားပါအောင်လှည့်သွားကြသည်မတွေ့ဟဲ့ကောင်မင်းဘယ်မှာလဲတူတူအရင်မအော်နေကွာငါဒီမှာချက်စင်အောင်လာခဲ့ဝင်းဝါအတန်ထက်ကြရသည်ဒီတော့မှ
တွင်ဝင်ထွန်းတို့အားလုံးဤမျက်လုံးများကျက်စင်ဖျားကြောင့်အောက်သို့စုပြုံရောက်ရှိသွားကဟာတယုတ်မင်းဘလို့ဖြစ်တာလဲမြတ်စွာဘုရားအာမေဒိတ်တန်များနဲ့အတူအားလုံးဤမျက်လုံးများပြူးကျဲသွားကြသည်လာရောင်ရိပ်ဖြားကြနေသောကျက်စင်အဆောက်အုံအားမှောင်ရိပ်ထဲတွင်ဖြူဖွေးဝင်းဝါနေသောဖောင်ပြင်ဝင်းဝါကိုတွေ့ရ၏နေဆန်းမှာနောက်မှမင်းတယောက်ယောက်အင်ဂျီဖြစ်ဖြစ်ချွတ်ပေးချစမ်းပါကွာဒီမှာချမ်းလာပြီတေတော့မယ်အားလုံးကဝင်းဝါကိုကြည့်၍တကိကိဖြစ်နေ၏အေးစိမ့်စိမ့်လာရန်အောက်တွင်ကိုလုံးတီးဖြစ်နေသဖြင့်တကူလုံးခက်ခိုက်တုံနေသည်သူ့ကိုယ်ပေါ်တွင်အဝိဟူ၍တထွာစပင်မရှိတော့ဖားဘက်တော်နေရာကိုလက်နှစ်ဖက်ဖြင့်ကာ၍တုံတုံကွေ့ကွေ့ဖြစ်နေသောဝင်းဝါမှာတနာစရာနှင့်ရဲစရာဖြစ်နေ၏တင့်ဝေထွန်းကသူ့အပေါ်တိုက်ပုံကိုချွတ်၍ဖြစ်ပေးလိုက်ပြီဘလို့ဖြစ်ရတာလဲကွာဟာမပြောချင်ဘူးမင်းတို့ထွက်သွားလို့မှဘာမှမကြောက်လူလေးငယ်ရတအုပ်စုရောက်လာလေငါ့ကိုဓမြောင်နဲ့ချိန်ပြီးရှေ့ရထုတ်ခိုင်းတော့တာပဲငါလည်းမင်းတို့တိတဲ့အတိုင်းအိတ်သေးဘာမှမပါတော့ရတာယူမယ်ဆိုပြီးအဝတ်စားတွေအကုန်လုံးချွတ်သွားကြတယ်ကွာရှီအောက်ခံဘောင်းမီလေးခြံခဲ့ပါဆိုတာတောင်းပန်လို့မရဘူးမအေးဘေးတွေဝင်းဝါကတိုက်ပုံအင်ဂျီဖြင့်ကိုကိုပဲ့ရင်ပြောသည်ထိုနေ့မှစ၍လာရောင်အောက်တွင်ဝင်းဝါနေသောကိုလုံးကြီးကိုအကြံပြု၍ဝင်းဝါဟုခေါ်ကြလေတော့၏ဝင်းဝါကတော့ငွေလာရောင်အောက်တွင်ဝစ်လစ်စလေဝင်းဝါအကြံပြန်တွေးမိပြီးတင့်ဝေထွန်ပြောင်းလိုက်သည်စောစောကခက်တဲ့တဲ့များကြားရသောမက်ဒလင်တန်သည်တဖြည်းဖြည်းကျယ်လာသည်နားထောင်စမ်းဟိတ်ကောင်းတွင်အဲ့ဒါကိုလူစိမ့်အတန်မဟုတ်လားအာလုံးနားဆင်လိုက်၏မက်ဒလင်တန်သည်တဖြည်းဖြည်းပီတလာသည်မက်ဒလင်နှင့်တွဲလျက်အဆူကိုလည်းကြားရသည်တိတ်ဆိတ်နေ၍အင်းရကန်ဆောင်ဘက်မှတစီစီအောင်းနေသောပဇင်းရင်ခွဲအတန်နှင့်အတူတချင်းတန်ပီတလာသည်ဆက်သွဲတန်တတိမမြဲသောယုံနံပြောင်းလဲမှုရဲ့ဖြစ်ပြက်ဖြစ်ပြန်ပြက်ပြန်အချစ်မှန်တရားရဲ့မူလွန်းနေသူရဲ့ပွင့်ဦးကျွေမှဖြင့်ကွယ်မပန်စီခြင်းရက်တော်တဲ့စပယ်ဖြူတုံးကမှဟုတ်တယ်ကိုလူစိမ့်ကသွားနောက်မလာဟဲ့ကဒီလူကြီးရေးလဲလဲဆွေးနေတယ်အသားမဲသလိုစိတ်ကောင်းနှလုံးကောင်းမရှိသောကီဝီကထချွန်သည်ကြော်တက်ကခေါင်းရမ်း၍ဟာကွာမလုပ်ပါနဲ့ဒီလူကြီးကတကယ်ဆွေးနေတာပါတွားမလုပ်ပါနဲ့တနာပါလေဟုတ်တော်ဟုတ်ပါသည်သူတို့ထက်တဒန်းကြီး၍ကြီးသောအတန်းမှာပင်တနစ်ကြနေရသည့်ကိုလူစဲအင်းဇလန်းမှာကျောင်းထဲမှာလူတော်များများတိထားပြီးဖြစ်၏မနစ်ကသူစာမပွဲကြသည့်နှစ်၌ပင်အင်းအားဆောင်မှာသူ့ချစ်သူမိန်းကလေးမှာရုတ်တရက်ကွယ်လွန်သွားခဲ့သည်ဒီကလေးကညဘက်ညဘက်တိုင်းတွင်အင်းအားဆောင်ရှိရုံခုံ၌ကိုလူစိမ့်ကိုအမြဲတွေ့ရသည်မောင်လူစိမ့်ဟုအလွမ်းကပြားလေးများရေးဖွဲ့တတ်သည့်အခါအဆိုပါပုဂ္ဂိုလ်သည်မက်ဒလင်တလက်နှင့်အင်းအားဤညများကိုပွင့်ဦးသချင်းဆို၍လွန်မြောက်စေတော်သည်ကိုလူစိမ့်၏ရင်ထဲမှအတိတ်သည်ညီမကြည်ခွဲဝဲကောင်းချောင်းကိုသူ့အမြဲဆိုတတ်သည့်ဂီတနတ်တန်ကိုစောညင်၏ပွင့်ဦးကိုနားထောင်ဖို့သူတိုင်းနားလည်ခဲ့ရသည်တလန်လုံးစကားတပြောပြောလှုပ်လာချသည့်အုပ်စုပင်ကိုလူစိမ့်နှင့်နီးလာသောအခါကိုယ်လူဆောင်ရင်ကြည်ခွဲစရာအတန်းအောက်တွင်ငြိမ်သက်သွားကြသည်အရင်စပယ်မှုဖြစ်ပဲပန်းတော်မဝင်နဲ့မွေးတစဉ်ကျူမွေးကိုသူရွေးပြီးထင်အားငယ်တွက်ရည်တော်ရက်တွေချစောင့်စားရင်းမြေမှာကြွေကြွေကနွမ်းလီပြီးကွယ်မွေချက်လွာစေမာလာမွေးရနှံ့ပြဲတင့်ဝေထွန်းမျက်လုံးထဲတွင်နှဲ့ကိုမြင်သည်စိတ်ဤကြည်လင်နေသောအာယုံတဲသို့ဆွေးမြေ့မြေ့ခံစားမှုလေးတရက်ဝင်ရောက်လာသည်ကိုယ်စောင်းငယ်ဤတခြင်းလေးမှာသူလဲအလွန်ဆဲမဲ့သည့်တခြင်းမို့စာသားအလုံးဤအနက်ကိုသူပြပြဝဝနားလေသည်ဘဏ္ဍခေါမမသည့်ဤတခြင်းကိုသာပြန်ကြော့၍ကွယ်လွန်သွားခဲ့ပြီဖြစ်သောငယ်ချစ်ဦးကိုတန်တားသည်ဆိုငိုကြွေးနေသောကိုလူစင်းဤပွင့်ဦးစားပိုက်ကလေးပြန်ကြော့လာပြန်သည်အသေးလွာမြည်ဝဲအမြင့်ဖြာတွဲတွဲအချစ်ညာခက်ခါနွဲမာလာပင်နဲ့ချစ်ပန်းပွင့်ဦးစား၍ချူတော်မူလာနိုးမြောက်ကိုကပူပြပါကျွဲရည်ရွယ်တွယ်ညွတ်ပြောင်းကြလီညာကျွေညောင်းမြရဲ့သူနာတဲ့တွင်ချစ်ပန်းပွင့်ဦးစားအရွယ်ဆိုသောစကလုံးလေးပဲ့တင်ထက်နေ၏လာရောင်နှင့်ရောပါလာသောလေဤသည်တင့်ဝေထွန်း၏ရင်ကိုမအေးစေနိုင်သောပူလောင်သည်ဟုထင်ရတော့လဲဆွဲမှတ်ကြည့်နူးပွဲကောင်းလာသည့်အလွမ်း၏အရာသာကိုမမတ်မမောလေးခံစားလိုက်ရသည်ရင်ထဲတွင်အတန်လေးတတန်တူတူပေါ်လာ၏ဒါတော့နွဲမယုံပါဘူးကိုထွန်းတို့ကနှွယ်တို့မျိုးကိုအဝေးကြီးကနေပြောင်းလာတာမှမကြသေးဘူး။နောက်ကြရင်အဝေးကြီးကိုပြန်မသွားဘူးလို့ပြောနိုင်လား။အိုးဘလောက်ဝေးဝေးပေါ့ဟ။ငါလူကြီးဖြစ်လာတော့နှင်းစီကိုငါရအောင်လာခဲ့မှာပေါ့။
တကယ်စိတ်ထဲမှຫນွေရည်ຫນွေကိုတူတူလေးပြော့လိုက်သည်ငါအခုလူကြီးဖြစ်နေပြီຫນွေရာနင့်စီကိုငါရအောင်လာကျင်လိုက်တာဒါပေမဲ့သူတက်ပြင်းချလိုက်သည်အခုအခါတွင်အတော်ကြီးနေတော့မည်ဖြစ်တော့သူနှင့်ຫນွေတို့၏စိတ်မန်းပင်လေးကိုအမှတ်ရ၏ချစ်ပန်းပွင့်ဟုအရွယ်ပါတကား